ဒီကနေ့ဇွန်16ရက်နေ့ကတော့ဒါနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါင်ဆန်းစုကြည်ရဲ့88နှစ်ပြည့်မွေးနေ့ဖြစ်တယ်ဗောလေဒီမွေးနေ့နဲ့ပတ်သက်လို့ NUG ရဲ့ကာကွယ်ရေးဝန်ကြီးတာဝန်ယူထားတဲ့သူတယောက်အနေနဲ့ဘာများတစ်ခုခုသတင်းစကားပါလိုတာများရှိပါသလဲခင်ဗျာဟုတ်ကဲ့ကျွန်တော်အနေနဲ့တော့ဒါကျွန်တော်တို့ဒေါ်ဆန်းစုကြည်ဟာပြောမယ်ဆိုရင်ဒါလက်ရှိမြို့သားညီညွတ်ရေးအစိုးရရဲ့အတိုင်ပင်ခံပုဂ္ဂိုလ်တွေဖြစ်ပါတယ်အဲ့တော့ဒေါ်ဆန်းစုကြည်ဟာအထဲမှာရှိသည်ဖြစ်စေပြင်မှာရှိသည်ဖြစ်စေပြည်သူနဲ့တသားတည်းယက်တည်လိမ့်မယ်လို့ကျွန်တော်ပြပါတယ်အဲ့တော့လက်ရှိပြည်သူတွေဆင်နွှဲနေတဲ့တော်လှန်ရေးပုံမှာလည်းဒေါ်ဆန်းစုကြည်ကောင်းကောင်းနားလည်သိရှိတယ်လို့ကျွန်တော်အနေနဲ့အဲဒီလိုနားလည်တဲ့အတွက်ဟောဆန်းစုကြည်အပေါ်မှာတော့ဒါကျွန်တော်အနေနဲ့ဟောမြို့သားညီညီရေးဆိုးရနေဟောအပြည့်အဝယုံကြည်ပါတယ်လို့ကျွန်တော်ပြောချင်ဒီကနေ့ဒေါ်ဆန်းစုကြည်ရဲ့မွေးနေ့မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကကြေညာချက်တစ်စောင်ထုတ်ပြန်တာတွေ့ရပါတယ်။ဒေါ်ဆန်းစုကြည်နဲ့တွဲဆောင်ဆွေးနွေးမှုမပါဘဲနဲ့ပြည်လဲလမ်းသာမရနိုင်ဘူးလို့ပါတီအနေနဲ့ယုံကြည်တယ်ဆိုပြီးတော့မှထုတ်ပြန်ထားတာရှိပါတယ်။ဒီစစ်တပ်နဲ့ဒေါ်ဆန်းစုကြည်နဲ့တွဲဆောင်ဆွေးနွေးမှုဟာဘလောက်အတိုင်းအတာအထိပြည်လဲမှဒီအပြစ်ခတ်ရစရာဖြစ်နိုင်မယ်လို့ဝန်ကြီးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လက်ခံထားပါတယ်ခင်ဗျာ။ဟုတ်ကဲ့ဒေါ်ဆန်းစုကြည်ကတော့ဒါ1988ကစလို့ဒီကနေ့အထိကျွန်တော်တို့နိုင်ငံရေးကြီးတဲ့လူလူခေါင်းဆောင်ဒါကိုတော့ကျွန်တော်တို့ဘယ်သူမှငြင်းပယ်နိုင်မှာမဟုတ်ဘူးပေါ့အဲ့တော့ဒီကနေ့ကျွန်တော်တို့ပြည်သူတွေဆင်နွှဲနေတဲ့တော်လှန်ရေးအထိပ္ပာယ်ကပါလေတော်လှန်ရေးရဲ့ယူရချက်ကပါတခွန်းနဲ့ပြောမယ်ဆိုရင်ကျွန်တော်တို့စနစ်ပြောင်းဖို့စနစ်ပြောင်းဖို့အတွက်ဒီတော်လှန်ရေးကိုကျွန်တော်ဆင်နွှဲနေအဲ့တော့ဘယ်လိုစနစ်အပြောင်းလဲလဲစစ်အာဏာရှင်စနစ်ကနေပြီးတော့ဒီကနေ့ကျွန်တော်တို့အားလုံးမျှော်မှန်းတဲ့ Federal Democracy စနစ်ဒါကိုကျွန်တော်တို့ပြောင်းလဲနိုင်ရေးပဲဒီအတွက်ကျွန်တော်တို့တွန်းလှန်တိုက်ပွဲဝင်နေတာအဲ့တော့ဒီလိုတွန်းလှန်တိုက်ပွဲဝင်နေဆိုတဲ့နေရာမှာဒါစီရင်နီလန်းတက်တယ်မဟုတ်ဘူးအဲ့တော့ One Year Plan မှာဆိုရင်နီလန်း6ခုစစ်မျက်နှာ6ခုဖွင့်ထားတယ်ဆိုတာလေဒါကျွန်တော်တို့ဒီသူကိုတည်ပြီးခဲ့ပြီးသားဖြစ်ပါတယ်အဲ့တော့စစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်နိုင်ဖို့အတွက်ကျွန်တော်တို့နီလန်းအားလုံးကိုအသုံးပြုသွားဖို့အဲ့တော့ဘယ်လိုနီလန်းကိုပဲသုံးသုံးကျွန်တော်တို့ရဲ့ညွန်မှန်းချက်ကစနစ်ပြောင်းရေးပဲအဲ့တော့စနစ်ပြောင်းရေးကိုဥတည်သလားဥမတည်ဘူးလားဒါနဲ့ပဲကျွန်တော်တို့လက်တွေ့ရလဒ်ကိုအကဲဖြတ်သွားမှာဖြစ်တယ်လို့ကျွန်တော်အနေနဲ့ဆွနွေးခြင်းဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဆိုတော့စစ်တပ်အနေနဲ့ကဥပမာအဖြစ်ညှိနှိုင်းလိုက်မယ်အခု PDF တွေစိုးမိုးထားတဲ့နယ်မြေတွေမှာစစ်တပ်ကသူ့တပ်တွေကိုပြန်ရုပ်သိမ်းမယ်အပြစ်ခတ်ရက်ဆယ်မယ်ဒီလိုမျိုးဖြစ်နိုင်ကြတော့နဲတာပေါ့ဝန်ကြီးရဲ့ဆိုတော့အခုလက်ရှိဒီမြန်မာပြည်အထက်ပိုင်းအလဲပိုင်း PDF တွေစိုးမိုးထားတဲ့ဒေသတွေမှာဟိုဒီစစ်တပ်ကသူ့ရဲ့တပ်တွေပြန်ရုပ်သိမ်းမယ်စသဖြင့်ဒီလိုမျိုးညှိနှိုင်းမယ်ဆိုလို့ရှိရင်ရောအပြစ်ခတ်ရက်ဆယ်ဖြစ်လာနိုင်ပွဲရှိလာခင်ဗျတို့ကျွန်တော်ရှေ့မှာပြောခဲ့သလိုကျွန်တော်တို့ရဲ့ဒေါ်လာရေးကစနစ်ပြောင်းရေးကိုဥတည်အဲ့တော့စနစ်ပြောင်းမယ်ဆိုရင်လည်းဒီမြန်မာစစ်တပ်ရဲ့ခေါင်းထဲကအပြည်သူကိုဗိုလ်ချုပ်ဆိုးမှုပြီးတော့ခွင့်ထူးခံမယ်ဆိုတဲ့ဒီစစ်အာဏာရှင်အတွေးခေါ်ဒီအတွေးခေါ်ကိုကျွန်တော်တို့ဖောက်ထုတ်ပြဖို့လိုပါတယ်အဲ့တော့ဒီအတွေးခေါ်ကိုမရှင်းနိုင်မရှင်းဒီဒေါ်လာရေးရဲ့ပန်းနိုင်ကိုကျွန်တော်တို့မရောက်အဲ့တော့ကျွန်တော်တို့မေးရမယ့်မေးခွန်းကစစ်ကောင်စီတပ်ပြန်ရုတ်ထာမရုတ်ထာတဲ့စစ်ကောင်စီခေါင်းထဲကဒီစစ်အုပ်စုရဲ့ခေါင်းထဲကစစ်အာဏာရှင်အတွေးခေါ်ဖယ်ရှားနိုင်ပြီလားဆိုတာကိုပဲဒါကျွန်တော်တို့အရင်မေးခွန်းထုတ်အောင်ဖြစ်